ထင်ကရရှန်တိုင်းသားခေါင်းဆောင်တူဖြစ်တဲ့ခွန်ထွန်းဦးရဲ့ဇာပနာကိုဒီကနေ့မေလ၂ရက်နေ့မှာရန်ကုန်မြို့ရေဝဲတုတ်တန်တွင်ပြုလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီ၃၀ရက်နေ့ကနေအိမ်မှာကွယ်လွန်သွားတဲ့ခွန်ထွန်းဦးဟာကွယ်လွန်ချိန်မှာအသက်86နှစ်ရှိနေပါပြီ။ဒီကနေ့ဇာပနာကိုမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီအပါအဝင်နိုင်ငံရေးပါတီတွေတိုင်းနာလက်နက်ကိုင်အဖွဲ
က် Federal စနစ်ကျင့်သုံးမှုနိုင်ငံရေးလှုပ်ဖော်ကိုင်ဘက်တွေကိုမှားကြားခဲ့တယ်လို့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ရဲ့တွဲဘက်အတွင်းမှစိုင်းကြော်ညွန့်ကပြောထားပါတယ်။ကွန်ထရိုးဦးဟာ SNLD 1988မှာပါတီအထွေထွေအတွင်းမှဖြစ်တာဝန်ပေးခံရပြီးတော့1989မန္တလေးမှာပြုလုပ်တဲ့ပါတီအစည်းအဝေးမှာဥက္ကဋ္ဌအဖြစ်ရွေးကောက်တင်မြှောက်ခံရပါတယ်။နိုင်ငံရေးတက်တာကိုအခွင့်အရေးနဲ့ပိုက်ဆံတဲ့ဘယ်တော့မှမလဲဘူး။လူဆိုတာပိုက်ဆံမရှိရင်မိဘစီမာနနဲ့တိတ်ကတော့ရှိရမယ်။လူမျိုးကြီးဗမာတွေကရှမ်းနေအပေါ်ပြုမှုကျင့်တယ်တဲ့လူမျိုးရှမ်းနေကလည်းပဲရှမ်းပြည်ထဲမှာရှိတဲ့လူမျိုးငယ်တွေအပေါ်မကျင့်ကြမိဖို့အထူးဆောင်ကြရပါတယ်။ဒီမိုကရေစီရုံးနဲ့တိုင်းရင်းရဲ့နှစ်ခုစလုံးဟာဒေသကြားတစ်ခုရဲ့ကောင်းတဲ့ပန်းလိုပါပဲ။ဒါအရေးကမှပိုတယ်လို့မရှိပါဘူး။အပြောင်းလဲမြန်ဆန်လို့တဲ့ပြည်စနစ်ကြီးမှာလူငယ်လူငယ်ရေးဖြစ်တဲ့အနာဂတ်မျိုးဆက်တွေကိုပကွန်းကြောင်တောင်းပေးကြဖို့နေရာပေးကြဖို့လက်သွဲခေါ်ကြဖို့နဲ့နိုင်ငံရေးမျိုးပေါင်းတာဝန်တွေကိုလက်ဆင့်ကမ်းပေးကြဖို့မှာကြားလိုပါလေ။သူဦးဆောင်တဲ့ SNLD ပါတီဟာဆက်ရနာရှင်အဆက်ဆက်ရဲ့ဖိနှိပ်မှုတွေကိုရင်ဆိုင်ခဲ့ရပေမဲ့ဒီမိုကရေစီရေးလှုပ်ရှားမှုတွေမှာတက်ကြွစွာပါဝင်ခဲ့ပါတယ်။သူဟာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့အတူပြည်သူ့လွှတ်တော်ကိုစားပြုကော်မတီဖွဲ့စည်းလှုပ်ရှားရာမှာလည်းပါဝင်ခဲ့သူတဦးဖြစ်ပါတယ်။2005ခုနှစ်နစ်ဆန်ပိုင်းတုန်းကစင်ဆိုးရဟာခွန်ထွန်းဦးအပါအဝင်ရှန်တိုင်းသားခေါင်းဆောင်တွေကိုဖက်ဒရယ်ရေးဆွေးနွေးတယ်ဆိုပြီးဖမ်းဆီးကနှစ်ရှည်ထောင်ဒဏ်တွေချမှတ်ခဲ့ပါတယ်။ခွန်ထွန်းဦးကတော့ထောင်ဒဏ်93နှစ်ချပြီးရာသီဥတုဆိုးရွားတဲ့ပူတာဝအချင်းထောင်ကိုပို့ဆောင်ခဲ့ပါတယ်။သူဟာ2012ဦးပိုင်းမှာပြန်လည်လွတ်မြောက်လာခဲ့ပါတယ်။2008ကိုပြင်မယ်ဆိုရင်မျက်နှာဖုံးကအစအကုန်ပြန်ရလိမ့်မယ်။ SNLD ပါတီဟာ2008ဘွယ်ကြီးဘုံခြေကောင်ဦးဒီမပေါ်ပေါက်ကြီးကတည်းကစစ်မှန်တဲ့ဖက်ဒရယ်ပြောင်းစုပေါ်ထွန်းရေးကိုအမြဲတမ်းဆောင်ရွက်ခဲ့ပါတယ်။ဒီနေ့အချိန်မှာတော့တိုင်းသာပြည်သူတရားလုံးရဲ့ဆန္ဒနဲ့မကိုက်ညီတဲ့2008ဖွဲ့စည်းပုံခြေကံဥပဒေကိုအစမှအဆုံးတိုင်ပြန်လည်ပြုပြင်ရေးဆွဲမယ်တာဝန်တွေတိုးလာတဲ့အပြင်ငဘူရှင်ရဲ့အတွက်စစ်အာဏာရှင်တိုက်ချက်ရေးလူမျိုးကြီးဝါဒပတ်ကြရေးကိစ္စဒီကူလည်းပဲဆက်လက်ဆင်နွှဲကြရမှာဖြစ်ပါတယ်အစရှိတဲ့ဥပဒေရဲ့မိမကြားချက်တွေဟာဒီနေ့ဒီချိန်ထိနိုင်ငံရေးမှာစောင့်ဆန်းနေတဲ့ကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေဖို့ဤရှုတစားအဖြစ်ဆက်လက်ကျန်တဲ့ဒီစက်ကြောင့်ပြပြပါခင်ဗျာ2020ရွေးကောက်ပွဲကာလမှာခွန်ထွန်းဦးနဲ့နိုင်ငံရေးခေါင်းဆောင်အများပြအချင်းကျနေလို့ SNLD ကရွေးကောက်ပွဲကိုတပိတ်မှောက်ခဲ့ပါတယ်သူဟာ2020စက်တင်ဘာမှာပါတီဥက္ကဋ္ဌအဖြစ်မှအနားယူခဲ့ပါတယ်ခွန်ထွန်းဦးဟာစော်ဘွားမျိုးရိုးကနေဆင်းသက်လာသူဖြစ်ပြီး1943ခုနှစ်စက်တင်ဘာ17ရက်နေ့မှာတီဘောမြို့မှာမွေးဖွားခဲ့သူဖြစ်ပါတယ်မင်းမြို့စိတ်အဲဘက်ကျောင်းတောင်ကြီးမြို့ကံမောစကောလိပ်ရန်ကုန်ဝိဇာသိပ်ပံတက္ကသိုလ်တို့မှပညာသင်ခဲ့ပြီးတော့တက္ကသိုလ်တက်ရောက်နေစဉ်မှာရှမ်းစာပေနဲ့ယဉ်ကျေးမှုအသင်းဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့ပါတယ်။1969မှ1984ခုနှစ်အထိမြန်မာပြည်ဆိုင်ရာအင်ဒိုနီးရှားတန်ယုံစစ်တမ်းမှုရဲ့ကိုယ်ရေးအရာရှိ1984မှ2005အထိဂျပန်နိုင်ငံ Overseas Korea Service ရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ်အဖြစ်ဆောင်ရွက်ခဲ့သူဖြစ်ပါတယ်။1990ရွေးကောက်ပွဲမှာတီဘောမြို့နယ်မဲဆန္ဒနယ်အမှတ်1မှရွေးကောက်တင်မြှောက်ခံရသူဖြစ်ပါတယ်ခင်ဗျာ။